မင်္ဂလာပါခင်ဗျာကျွန်တော်ရောင်းနေမှာဒီကနေ့တင်ဆက်ပေးခြင်းတဲ့တဲ့င်းကတော့မန္တလေးမှာဓာတ်နဲ့ခုတ်ပြီးလူရဲမှုကျူးလွန်နေတဲ့သူတွေကိုလဝိသမားကိုဖိုးသားကြီးနဲ့အဖွဲ့ကလိုက်လံဖမ်းဆီးနေတယ်လို့သိရှိရပါတယ်ပြီးခဲ့တဲ့မလ၈ရက်နေ့ညပိုင်းကမန္တလေးမြို့ရေတကွန်တောင်လမ်းနဲ့သိပ္ပံလမ်းအနီးမှာလူရဲမှုကျူးလွန်နေသူ၃ဦးကိုလဝိသမားကိုဖိုးသားကြီးနဲ့အဖွဲ့ကဖမ်းဆီးခဲ့တာလို့သိရှိရပါတယ်ရိုးရလဝိပထမရန်ချန်ပီယံဟောင်းတို့ဦးဖြစ်တဲ့ကိုဖိုးသားကြီးဟာရိုးရလဝိသမားတွေလဝိသမားဟောင်းတွေနဲ့မန္တလေးမြို့ကန်တွေစုပေါင်းပြီးဖွဲ့ဖွဲ့ကအခုလိုလူရဲသူတွေကိုလိုက်လံဖမ်းဆီးနေတာဖြစ်ပါတယ်။တာဝန်သိပြည်သူတွေအနေနဲ့လည်းသူတို့အဖွဲ့ကိုဆက်သွယ်ပြီးခိုးဆိုးလူရဲမှုတွေကျူးလွန်နေသူတွေနဲ့ပတ်သက်လို့သတင်းပေးတိုင်းတယ်လို့သူတို့ကအသိပေးထားပါတယ်။ဓာခုတ်ကောင်တွေကကားနဲ့လူရနော်။ရေတကွန်တောင်လမ်းနဲ့သိပ္ပံလမ်းနာလူနေတဲ့ကောင်တွေအကိုရီအဖွဲ့ကကောက်ပစ်လိုက်တာပါ။ကိုယ့်ရဲ့ကိုယ့်ရာအေဂျင့်ကိုသတင်းအတိအကျပေးကြပါလို့ဆိုပြီးကိုဖိုးသားကြီးကလူရဲသူတွေကိုဖမ်းဆီးပစ်လိုက်တဲ့အကြောင်းကိုသူ့ရဲ့လူမှုကွန်ရက်ဆက်မင်နာမှာဖော်ပြပြီးသားထားပါတယ်။မန္တလေးမြို့ကလူပြတဲ့နေရာတွေမှာညပိုင်းအချိန်တွေမှာစိုက်ကင်နဲ့ဖုန်းတွေကိုလူရဲမှုကျူးလွန်မှုတွေရှိနေပြီးလူရဲသူတွေဟာပြစ်စည်းလူရဲရုံနဲ့မကဘဲဓာတ်ရီနဲ့ခုတ်တာဓာတ်နဲ့ထိုးတာတွေပါရှိနေတာပါ။ပြီးခဲ့တဲ့မလ၈ရက်နေ့ကလည်းမန္တလေးမဟာအောင်မြင်မြို့နယ်မှာမျိုးသားတအိုးဓာတ်နဲ့ခုတ်ခံလိုက်ရပြီးစိုက်ကင်လူရဲခံလိုက်ရပါသေးတယ်ခင်ဗျာ။ကိုဖိုးသားကြီးတို့ဒီတက်ပို့ပြီးတော့ဖမ်းဆီးနိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်။ဆလဘီတင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့အခုတခါဝီမြပေးခြင်းတဲ့အကြောင်းအရာလေးကတော့ငကားတိုက်ကလာတဲ့မိမလာလေးရဲ့ထူးဆန်းတဲ့ဖူးစာအကြောင်းပဲဖြစ်ပါတယ်။ငကားတိုက်ကလာကြတဲ့လူအများစုဟာအမှုပညာနဲ့ဂီတဘက်မှာအလွန်ဝါသနာထုံလေးရှိတယ်။အောင်လဲအောင်မြင်တတ်ကြတယ်။ဒါကတော့နတ်မျိုးနွယ်တွေရဲ့စိတ်အတွင်းပိုင်းမှာကိန်းအောင်နေတဲ့ပရဝိညာဉ်ရဲ့သဘောတဘာဝတစ်ခုပါပဲ။ပရဝိညာဉ်အားကောင်းတဲ့အလျောက်အိဆက်သွားတဲ့အချိန်မှာဤတာဓလောကလို့ခေါ်တဲ့သတ္တမဟာရာဇာနတ်လောကအတွင်းမှာလှည့်လည်သွားလာနေကြလေရှိတယ်။တချို့နတ်ဘဝနဂါဘဝများကလူသားအဖြစ်ဝင်စားလာတဲ့လူငယ်တွေဟာပရဝိညာဉ်နိုးကြားခြင်းမရှိဘဲတာမန်လူလိုသူလိုကိုလိုလူတွေဖြစ်နေခြင်းများလည်းရှိတယ်။ဒါကတော့စိတ်ကိုပြန့်လွင့်စေတဲ့မူရစ်စည်းဝါတုံးဆွဲမှုလွန်ကဲနေခြင်းနဲ့ကာယဝိဝေကစိတ်တဝိဝေကလို့ခေါ်တဲ့တူဒီတီချာခွဲထွက်နေထိုင်လို့မိမိရဲ့အစ္စဒသဏ္ဍာန်ကိုပြန်လဲအာယုံပြုမှုအားနေခြင်းကြောင့်ဖြစ်တတ်တယ်။နတ်စည်းတိုက်ဆက်မကင်းကြတဲ့လူငယ်တွေဟာတငယ်ချင်းတွေအများကြီးနဲ့ဟီလာဝါလာနေထိုင်တဲ့အချိန်တွေကိုအနှဲငယ်လျှော့ချပြီးစိတ်ငြိမ်တဲ့အရက်မှာတရားထိုင်တာမိမိရဲ့အစ္စဒါကိုပြန်လဲအယုံဆိုင်လေးလာတာတွေနဲ့ပရဝိညာဉ်ကိုညှိုးချလာအောင်ပြုလုပ်နိုင်တယ်။ဘလို့ပဲဖြစ်ဖြစ်နတ်ဘဝငကားဘဝကလာချတဲ့လူအများစုဟာကားခုံတီဆိုရာတို့တီးမှုရွှေမြူးရာတို့မှာဝါသနာပါလိရှိတယ်။နတ်တကာပြည်တွေမှာလည်းများစွာသောကပွဲသမီးတွေနဲ့တီဆိုမြူးတူးမှုတွေကိုအမျိုးမျိုးမယိုးရအောင်တင်ဆက်ကပြနေကြတဲ့အတွက်ဂေါရမဖျားလောင်းတော်ဗုရိဒ္ဓငကားမင်းဟာနန္ဒကားရူပြည်ကနေထွက်ပြီးလူပြည်မှာလာရောက်ဥပုတ်တိလစောင့်ထိန်ခဲ့ရတဲ့အကြောင်းတရားလည်းရှိတယ်။တောင်ဝမြို့မှာနေထိုင်တဲ့တောက်ကြသမီးတင်းမြစန်ဒီဟာငယ်စဉ်ကလေးဘဝအရွယ်ကကလေးကအလွန်ဆင့်တဲ့အိမ်မက်တွေကိုမက်နေရှိတယ်။ဂီတအနုပညာကိုစိတ်ပါဝင်စားသူကလေးဖြစ်ပြီးကျောင်းကပွဲတွေမှာလည်းအမြဲတမ်းပထမဆုရတဲ့ကလေးဖြစ်တယ်။သူမအသက်18နှစ်ပြည့်ပြီးတဲ့အချိန်ကစပြီးထူးဆန်းတဲ့အိမ်မက်တစ်ခုကိုထက်ခတ်ထက်ကမက်လာခဲ့တယ်။အဝေးတနေရာကလူတယောက်ဟာသူမထံကိုရောက်ရှိလာပြီးအတူတူဖျားဖူးကြတယ်လို့လည်းအိမ်မက်မက်ခဲ့တယ်။အဲ့ဒီလူနဲ့သူရင်းနှီးရင်းဆွဲလဲရှိနေတယ်လို့ခံစားရတယ်လို့ဆိုတယ်။ရန်ကုန်မြို့ကအသက်18နှစ်ရွယ်လူငယ်အောင်မင်းစွေဆိုတဲ့ကလေးလဲတနင်္ဂနွေတက်ရောက်နှစ်မှာသူ့ရဲ့ကံဟာဇနီးမယားချိုတိုင်ထိတ်ကိုရောက်ရှိနေပြီးအဲ့ဒီနှစ်ရဲ့လက်လာဘဂျိုကြီးကတ်နေတယ်။ဒီကောင်လေးဟာအရန်ကိုစမ်းတွေပွင့်ပြီးရက်ွက်ထဲကမိန်းကလေးတူနဲ့ချစ်ကြိုက်နေတယ်။သူ့ကိုကြိုက်တာကတော့မိန်းကလေးတယောက်ထက်မကဘူး။သူ့ပုံစံကလည်းဟောလိဝုဒ်ရုပ်ရှင်မင်းသားရောဘတ်ပက်တင်ဆန်လိုပုံမျိုး Twilight ပြီးစုပ်ဖုတ်ကောင်ဇလန်းရဲရက်ကူးခဲ့တဲ့မင်းသားနဲ့တူနေတယ်။ချာတိတ်ကဂီတာလဲတီးတတ်တယ်ချင်းလဲဆိုရတဲ့ဒါကြောင့်လဲကောင်းမလေးတွေဝိုင်းဝိုင်းနေနေတာပေါ့သူမိဘတွေအတော်ရီကဒါကိုလုံးလုံးသဘောမတူကြဘူးဒါနဲ့ဆရာတူထံရောက်လာတယ်ဆရာလဲသူတစ်ပါးရဲ့ချစ်ချင်းကိုခွဲလို့မရှိတော့သူတို့ကိုတေချာပြောပြတယ်ဒီကလေးဟာအိမ်နောင်ကြဖို့တိတ်နီးစက်နေတယ်သူ့ကံမှာဝိနံဟာနစ်ကြီးတဲ့ကြနေတော့ကံတိတ်နေနေတယ်ညမအဆူရိုးစကပုံမှာလည်းရှိတယ်ကံနေတဲ့အခါရေနစ်ခွေးကြိုက်မိမ့်မကြိုက်တဲ့
ตุมูระมหาพุทธมาเลยเงี้ยเว้ยเนี่ยไอ้นางพิวามะกังอ่ะป๋านี่แหละไอ้หลูเสียชินปะไล่เด้ตุเองก็รอเพลแลกันมะเนี่ยปัญญายีตะไบตะซันเนี่ยขัดกုံแม้เมฆะลีเบ็ดกะမျိုးโยกก็เลยตูรัวตะบ้อไม่จ๋าอูทีร่อตางูก็อမျိုးริเองโป่ท้าปี้คว่เป็ดมั้ยสุบีตางูโป่ไล่จ๋าเด้เสียฮ่าก็โจติปี้ทาดีนิดแท้มาตูแม้มะยะกูยะมั้ยสนีนันอะยะกูขี้ถั่วตาเนี่ยต่ายยามาเว้ยสร่ากูเสียก็มีนี่เด้ตุกันก็ต้าโลไม่ย่ารอราหมดโลตุเองก็บลาดัดตาดีกะลีหาตางูโลขอได้สนีนันอะยะกูยောက်มาเตชาบ่าวแม้มะกูต้านย่ารอราเว้ยญัศโซญีนางพยามาตางูก็ญีกูวันกวยรีเนี่ยพยาผู้ยောက်นี่ตรงติญะสันนี่ตัวตังเงินจิ้นอภ่เนี่ยตู้จาบาลียอญีเมียนจิ้นแม้ตรุ2 2อูญิตาญะจาเดမြက်ဝဲနေတဲ့မှာအချစ်တွေကိုစီတွေးရှိခဲ့ကြတာပေါ့ဖះမှာဆုံတွေ့ပြီးတလားမပြည့်ခဲ့မှာပဲသူတို့ချင်းခုပြေးချပါလေရောလူကြီးတွေကစိတ်မသက်မသာဖြစ်နေကြပေမဲ့သူတို့ကတော့ပျော်နေတယ်နောက်ဆုံးဂုံဂုံပြောရရင်ငကားတိုက်ဆက်ချစ်သူနှုတ်လူဘဝမှာပူဇာပြန်ဆုံပြီးထိမ်းမြားကြရတာပေါ့သူတို့ရဲ့မင်္ဂလာလက်ထပ်ပွဲကိုဆရာကိုယ်တိုင်အခါရွေးပေးခဲ့ရတာပါဖူးစာပါလို့ညားချပြီဆိုတော့လေအကောင်းဆုံးဖြစ်အောင်ပေါ့လေသိပညာဘုသူတွေကို self education အနေနဲ့ဆက်လက်ပညာရှာလေ့လာကြဖို့နဲ့ဘဝခီးကိုအတူရှိလက်တွဲပြီးဆက်တဲ့အခါအမားအရွယ်နည်းဆုံးဖြစ်အောင်ဗုဒ္ဓစာပေတွေကိုကိုယ်တိုင်လေ့လာဖတ်ရှုကြပြီးအသိဉာဏ်ကိုမြင့်တင်သွားကြဖို့ပဲဆရာကဆုံးမပေးလိုက်ရတယ်မြမလူငယ်ခုနှစ်သားသမီးတိုင်းလဲချစ်တဲ့သူတိုင်းနဲ့ညာချပြီးပျော်ရွှင်နိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်ခုတခါဝီမြပေးခြင်းနဲ့အကြောင်းအရာလေးကတော့ကံကံဤအကျိုးအကြောင်းပဲဖြစ်ပါတယ်တခါတော့ကလူမိုက်တယောက်ဟာခီးတစ်ခုကိုထွက်ခဲ့တယ်လမ်းခီးတစ်လျှောက်လုံးတွေ့သည်မအရာအလုံးကိုလည်းပြဿနာရှာပြီးဖျက်ဆီးခဲ့တယ်ချောင်းကိုဖျက်ပြီးထိုးထားတဲ့တကားတစ်ခုနားကိုရောက်တဲ့အခါမှာချောင်းကိုကူပြီးတော့လေတရားကိုဖြည့်စည်းခဲ့တယ်။ဒီလိုနဲ့ခီးဆက်ခဲ့တာရေဥစင်တစ်ခုလည်းတွေ့ရော။မောမောနဲ့ရေတောက်ဖို့လုပ်တယ်။ချစ်ချင်တော့ရေဥထဲမှာရေရမရှိဘူး။အဲ့ဒါနဲ့လူမိုက်ကရန်ဒေါသထွက်ပြီးရေဥကိုရိုက်ခွဲလိုက်ပြန်တယ်။ဒီလိုနဲ့ခီးဆက်သွားရင်ညောင်မင်းကြီးတပင်အောက်ကိုရောက်သွားတယ်။အရှိကကောင်းတော့ခဏနားမယ်ဆိုပြီးအနားယူနေတဲ့အချိန်မှာပဲရွှေဥတလုံးကိုတွေ့ရှိသွားခဲ့တယ်။လူမိုက်ဟာအယံကိုပျော်ရွှင်သွားပြီးဝမ်းသာအားရဖြစ်သွားပါတော့တယ်။ဒီလိုပဲလူကောင်းတယောက်ကလည်းလူမိုက်ထွက်ခဲ့တဲ့လန်ခီအတိုင်းသွားခဲ့တယ်လန်ခီတစ်လျှောက်လုံးအပျက်စီးတွေမှန်သမျှကိုပြင်တယ်လူမိုက်ဖြည့်စီးခဲ့တဲ့တရားနာကိုရောက်တဲ့အခါမှာဟင်တရားကပျက်စီးနေပါလားငါဒီတိုင်းထားခဲ့လိုက်ရင်နောက်ထပ်သွားမဲ့ခီးသွားတွေဒုက္ခရောက်နိုင်မယ်ဆိုပြီးတရားကိုပြန်ပြုတ်ပြင်ပေးခဲ့တယ်လူကောင်းလည်းခီးဆက်ထွက်ခဲ့တာလူမိုက်ရိုက်ခွဲခဲ့တဲ့ရေဥစင်နာရောက်တော့ရေဥတစ်လုံးဝယ်ပြီးရေပြန်ဖြည့်ပေးခဲ့တယ်ဒီလိုနဲ့ဆက်ထွက်လာလိုက်တာလူမိုက်ရောက်ရှိခဲ့တဲ့ညောင်မင်းကြီးအောင်လည်းရောက်ရောမောလိုက်တာဆိုပြီးထိုင်ချလိုက်တဲ့အချိန်မှာပဲတစ်ပင်ပေါ်ကနေညောင်ကိုင်းဟာကြိုးကြပြီးပေါင်ပေါ်ကျလာတော့ပေါင်ကျိုးသွားခဲ့တယ်။အဲ့ဒီတော့လူကောင်းကငါတလောက်ကောင်းမှုတွေလုပ်နေရတဲ့နဲ့ဘာဖြစ်လို့များကန်ဆိုးမိုးမောင်ကျရတာလဲလို့လောကကြီးကိုစိတ်ပြက်ပြီးညှိတွားနေတယ်။အဲ့ဒီအချိန်မှာပဲသာမင်းကရောက်လာပြီးရှင်းပြတယ်။ပထမလာတဲ့လူမိုက်ဟာအရင်ဘဝကကောင်းမှုကုသိုလ်တွေအများကြီးလုပ်ခဲ့တဲ့အတွက်ဒီညောင်မင်းကြီးကိုရောက်တဲ့အခါမှာရွှေအုံလေးလုံးရဖို့ရှိတယ်။ဒါပေမဲ့သူကအခုလက်ရှိဘဝမှာမကောင်းမှုတွေလုပ်တာများသွားတဲ့အတွက်ရွှေအနေငယ်နဲ့သာကျေနပ်လိုက်ရတာဖြစ်တယ်။အတင်ကတော့အရင်ဘဝကအကုသိုလ်တွေအများကြီးလုပ်ခဲ့တဲ့အတွက်အခုညောင်မင်းကြီးကိုရောက်တဲ့အချိန်မှာညောင်ခိုင်းပြီးပြီးတေးရမဲ့ဂိမ်းဖြစ်တယ်။ဒါပေမဲ့တင်ဟာအခုလက်ရှိဘဝမှာတော့ကောင်းမှုကုသိုလ်တွေအများကြီးလုပ်ခဲ့တဲ့အတွက်အဲ့တမတီပဲပေါင်ကျိုးယုံတော့ပဲကျိုးခဲ့တာဖြစ်တယ်အဲ့ဒီလိုတရားမင်းကြီးကရှင်းပြခဲ့တယ်ဒါကြောင့်သူတော်ကောင်းတွေလည်းငါကောင်းတာတွေလုပ်နေရတာနဲ့မကောင်းတာတွေပဲဖြစ်နေတယ်လို့ကိုကိုကိုစိတ်ပြက်အားငယ်ခြင်းမဖြစ်ကြပါနဲ့ရှိဘဝကမကောင်းခဲ့တဲ့အကုသိုလ်ကံတွေကြောင့်အခုလက်ရှိဘဝမှာမကောင်းကျိုးတွေကိုခံစားနေရတယ်လို့လည်းမမြင်ရတဲ့အတိတ်ဘဝကိုပြစ်ပုံချမနေပါနဲ့အခုလက်ရှိပစ္စုပန်မှာကောင်းတာလုပ်ရင်နောင်လာမယ့်နာခတ်မှာကောင်းကျိုးတွေကိုပဲခံစားရမယ်ဆိုတာအသေးချာပါပဲ